OK，Hello，、okay. 米娅比拉加亚比拉，米娅比拉加亚你好，老弟。对呀，所以啥你都好，要了，慢慢要呗，这嘛是嘛太难了，这嘛你嘛得塞嘛太嘛要了嘞，我来考点滴路呗，我嘛学点他啦，所以啥家没，多少古塔比比啦，多少把米线？古塔比比嗯，喏，我来我哩，在葡萄牙里。ตัวเองจะมาเลยยังไม่ยาเราก็เดชโลไลเมนไลฟ์ดอนหันทาเลยเราก็เดชโลไลบาเมนตัวเองสกรีนโอมียาว่าเดล่าจะมาเรา question one หรือสามบาเมน question one ครับเนี่ยเนี่ยเนาะอ่ะสุดจะมาลูซ่าจำไหมฟังเลยเส้นเด่นชาบีดาพี่เมลูที่มาเลยสุดโตอันนี้โอเค so in question one มาค่ะจะมาดู question one มาเลย general you one มาเลยเส้นสัตว์ประมาณเนี้ยรูปโกไปเช่นนั้นไม่ดีจอมพี่ป่าเลย common สุดเลยอะไรแบบนี้ซาเดนโลกันดีโลอะไรแบบยาบาดเลยซาเดนโลกันดีโรงงานคุมาซาเลยสุดเลยอะไรแบบ his business สุดเลยโรงงานกูซาเลยกับปีเจกับปีเจยอะไรแบบประมาณรูปอะไรอันยี่นี่นี้อันนี้โอเคอ่ะสุดยังอันนี้อันนี้ตัวเราเนี่ยซาเลยรูปย่อเลยอันนี้อันนี้เราเนี่ยซาอะไรตัวละมาเราอะไรเนี่ยเนาะอ่ะสุดจะมาโลกังอะไรเราไม่ซามาตัวเกี่ยมาปุ๊กสายเอซ่ามาจวนเย่ลงงานพิเศษด้วยจะมารู้ค่ะปุ๊กสายเอเทคโซมาตัววิโรมาเย่ยี่จ้าบ้านเนี่ยปุ๊กสายเอซ่ามาจวนอันนี้เนี่ยจวนเลจ้าลู่ตัววิเย่เมย์ทีเดียวมาปุ๊กสายเอซ่ามา question one อากงเย่บ้านเนี่ยจวนเลจ้าจวน opposite of vs เลจ้าอะไรแบบนี้จวนเย่ลงงานไปการนี้สวยจริงพี่ป้าดีดูอะไรแบบยาเลยเออเราไปปุ๊กสามสูบปุ๊กสามด้วยเจ้าเอกามาเมียเด้นรูปโกนั้นไม่โอเคไปยาบาร์เลยจวนเจ้าเราได้ไล่เชียร์พี่ที่ปุ๊กสามดีจวนไปกันเลยเส้นสามีแค่ยี่แค่จวนเดียวได้ไปยาบาร์เลยส่วนที่งานเราไปสาวเส้นสามจ้าเมย์งานเราที่โรงงานเนี่ยโอเคนี่แค่เวลาพี่เด็กไปงานเราเนี่ยไปน้ำมันนักขวายจ้าเมย์ไปกางเนี่ยไปกางเช่นไรเลยโรงงานเด็กโอเคนี่เวลางานเราเท่าไรเด็กอ๋อใช่เดบิตเครดิตยอดจีบ้าเพย์เข้ามาเดบิตเพย์เข้ามาเครดิตยอดจีบ้าไหม cash มาเดบิตโอเค cash มาก็เดบิตโรงงานเนี่ยอุปสรรคอะไรกับพี่เด็กเนี่ยโรงงานยังไม่มาเดบิตเพย์มาเครดิตเลยโซลูชันเพย์มาเครดิตเลย capital มาเครดิตโอเค capital มาเครดิตบินอะไรมาผู้ใหญ่ปุ๊กสานามาบินมาตะขาเรียกท่าบ้า cash มาเดบิตเนี่ยกับบีเดมาเครดิตยามีเนาะกับบีเดดีอันนี้กับบีเดดีอันนี้แล้วเครดิตป่ะตัวยังงานเราเส้นสายน่าเลยบีนะน่าเลยบีเนาะอาสมรู้สิเนี่ยโอ้แต่ละสายจะมาเราเส้นสายไหมงานเราโอ้เนี่ยจะอินตัวเลยค่ะมา cash มาเดบิตเนี่ยกับบีเดมาเครดิตตัวยามาเชื่อป่ะเลยโซยังมากับบีเครดิตเลยได้ไหม cash มาเดบิตเนี่ยกับบีเดมาเครดิตอาสมจะมาเราเส้นยันตัวเป็นจี้อ่ะดิโลสอรี่เว้ยดิโลต้นเสียงสวยท่าเลยสิล่ะใช่ใช่ใช่เลยเนาะโอเคสโลชินจะมาลูกาแกเช้าก็สวยท่าราชีเลยเว้ยดีเบชันเจ้าเจ้าเบชันดีเบชันก็เครดิตขึ้นไปเลยจะมาลูกตัวมาดีแกเช้ามาก็เจ้าเบตัวมาที่เจ้าด้วยแกเช้าเจ้าเบมางานเราลูกยี่เบียมาที่บาร์เลยจะมาวันยังจีไรบาร์ปีมาน้าเลยมากว่าเนี่ยกูตัวมาน้าเมลเมเช่นมาตัวมาเนี่ยเอซาบีเจ๊เช่เจ๊เบ๊เช่มางานเราตัวมาพี่เด็กเบ๊เจ๊เบ๊เช่มางานเราลูกยี่ไรบาร์บีเด็กก็เป็นเด็กเด็กเช่นที่ดีบาร์เด็กก็ฮัลโหลไอ้เจ๊ฮัลโหลไอ้เจ๊อ่ะตัวยิ่งเจ๊เช่าก็เย่เจ๊เบ๊มางานเราเช่าบาร์เนี่ยแล้วเด็กก็งานกับพี่เด็กก็มาเที่ยวมาเช่าบาร์เลยมากับพี่เด็กก็กับบีเดียเพิ่มมาเทมาเลยส่วนกับบีเดียเครดิตมาเทียมาเทปาร์เลยแคชมาเทเบกับบีเดียมาเครดิตเด็กก็เลยดูดูบาร์เบจันทร์วายวันเย่ทบินอ๊ะน่าเลยบินอ๊ะสรุปจะมาลูกาแคชมาเทเบงานเราต้นไล่บาร์บีกับบีเดียมาเครดิตงานเราต้นไล่บาร์บี
ตัวเราดีเนี่ยมาดีเนี่ยมายี่เดียขาดใจเองอาการว่าสั่นเฉยไปอาการยี่เบียบามะเอ็ดเดชานาทาวบีบาโยเจนากาคับปีเดอาการมาดีเนี่ยมาคับปีเดอาการโลเบโรมามายี่บาบูเพราะพี่น้องตู้เย่สั่นเฉยไปกูยี่เบียมาคับปีเดเนี่ยสั่นเฉยไปดีแค่เช้าก้าวพิจเดอด้วยคับปีเดมาคับปีเดอาการโลมายี่บูบ้านเอ็ดด้วยมาเนี่ยส่วนคับปีเดอาการจ้ารอแค่ช่วยยี่เดโลcash มาจ่ายเราสั่นเฉยไปอาการผิดเดบาลูกยังยิ้มมาเลยส่วนยังกับบีเจอาการอาการยังมาผิดไปเลยเอ็มยังซ้ำสีเอ็มยังซ้ำสีเนี่ยอาการเนี่ยจะดีกว่าเบ้อาจจะเข้าใจไม่เนาะคุณโรจิมันดูเอ็ดเลยแต่มาโรดี cash มาเจไปเนี่ยกับบีเจมาเครดิตส่วนแรกยิ่งสาวยิ่งมาบีแค่เช้ามาเจไปโดนไล่บาเมย์กับบีเจกับบีเจอาการมาเครดิตโดนไล่บาเมย์เจก้าอดูดูเบ้อมองก้าอดูดูเบ้อาการว่าจะเป็นยังไงสั่นเฉยไปยังไปยังเมย์อาสุดต้นไปบ้างเกลูฟังชาบิดาส่วนยิ่งแค่สามสามยี่นายจะวัดเราดอกกุมารีจะบีเจอาการว่าจะรอไม่ดีอาต้องเข้าจังเราดอกกุมารีจะส่งเมียเรียนตัวยาบ้าไหมเทเบเครดิตจะมีเรื่องการมาเคชมาเทเบจะบีเจมาเครดิตเส้นเบตุนบียาบ้าไหมตุนบีไรตุนบีไรเจียมเจียมเสร็จเจียมลบบ้าเคชมาเทเบจะบีเจมาเครดิตเทเลตุยาไหมมองเลตุยาไหมกางหัวเส้นเบยี่บียามาพิบาร์เลยยาบาบีล่ะยาบาบีเช่ยาบีเนาะโอเคยาบีส่วนจะมาเราจะช่างตัวลูกยาบีเนาะน่าเรียนเนาะเราจะช่างตัวบ้าไหมยาเองเลเลเรก็อันนี้กูทำไรบ้างดีมาเลมาทำอะไรชีบาร์เลยดูสมงานเด็กเช่นทำไรบ้างส่วนจะมาดีมาเป็นยาทำท่าเลยเป็นยาปีเจเลยส่วนจะมาดีอันนี้ที่ลูกยาบาบียาเป็นยังไงเลยโอเคเนี่ยยายาบีเนาะเนี่ยเอาไปสิดีเลยโอเค thank you บ้าอ่ะส่วนจะมาเรานับไปนับจะจ้างหัวตัวไหมนับจะจ้างงานเลย January 1มาเลย purchase purchase กับประมาณส่วนนู้น wedding ทำไม wedding จะซื้อที่ไหน furniture and furniture อันนี้เป็นที่ยงต้องปริบก้าเวลาพี่บ้านเลยยงต้องปริบก้าเวลาภายในเวลาเลยสุดท้าย cash เนี่ยเวลาพี่บ้านเลยสุดท้ายสินสอดที่อย่างยงต้องบริบกาเวเร่แคชเน่เวเร่นั่นจริงตัวจีจามะที่นั่นเท่านั่นจริงบลูตัวมันเน่ยงต้องบริบกาโกแคชเน่เวบาร์เด้เก็บยอดจีจามะฟันนี่เชื่อเป็นชามากาเทเบ้แคชมาเทเบ้เป็นชามากาเทเบ้ตัวนี้เนาะอาจารย์เราเวมลาทำลาทำไหมเครดิตเครดิตก็บาปเจ้ามาเลยสองเครดิตเครดิตรู้ยังสองเอ็มอะไรยี่บีบาน่าท้องหูเบมาน่าพ่อเลยยี่ท่าเม่ฟันเนชั่นเฟย์ชามาเทเบ้เอรีฟันเนชั่นที่เว้นลามะเคชมาเครดิตเข้ามาเข้าไปเลยพี่เองจะมาลุตัวบีโรมาตัวจ้าเม่ฟันเนชั่นเฟย์ชามาเทเบ้เนี่ยเคชมาเครดิตน่าท้องส่วนยังฟันเนชั่นเฟย์ชาสูเรอการเข้าพงบุลูบาร์เลยการเรียนสวยท้าบิดาเซนเดนสีเดล่าใช่ใช่ใช่เจ้าลูกก้าวหนีมาคุยท่าบุษเณรดีนี่ยามาเบบีคนในจังชาวจังโอชังเยียมาเลยนั่นเองมันเนาะโอเคอ่ะสุดท้ายมั้ยฟันนี่ชาสิชามาเจเบนียามาเทมาพี่บาร์เลยวันมังดีแน่ท้าวเด็กก็เป็นเด็กเด็กดง January 1โอเคก้าวมาบางก้าวหนีเลยตู้เนี่ยด้วยเลยสั่นเฉยไปแต่ขาได้พี่ตัวงู cash account cash account ก็สิมา cash account หนีไปfinance feature มาเจ็บဖြစ်ပြီးတော့ဘယ်မှာ credit သွင်းရမှာလဲ cash account မှာ credit cash account မှာ credit ဆိုရင် cash account ကရှိပြီးသားလားထပ်ဖွင့်ရမှာလား cash ရှိပြီးသားရှိပြီးသားရှိပြီးသားမှာထပ်ထည့်မယ်เนาะ account နေအများကြီးပွားနေမှာဆိုသဘောပေါက်လားရှိပြီးသား cash ကိုပြန်သွားပါမယ် finance feature မှာ debit ထည့်ပါမယ် cash မှာ credit ထည့်မှာဖြစ်တဲ့အတွက်ဒီ cash ရဲ့ဒီ credit မှာပတ်စံအထွက်ပြပါမယ်ငွေ amount ဒီ2000ဒိတာ January 1အကြောင်းအရာဘာရေးမလဲ furniture and furniture account ဒီကအဆိုရေးကြပါမယ်လိုက်ပြီးတော့ရေးပါ furniture and furniture account
furniture ရဲ့ cash account မှာ credit ပတ်စံထွက်သွားပါပြီဘယ်လောက်ထွက်တာလဲဆို2000ဘာကိစ္စလဲ furniture စိတ်ချဝယ်လိုက်တာဖြစ်ပါတယ် cash မှာ credit တစ်ချိန်ထည့်ပြီးတာနဲ့furniture and fixture ရဲ့ debit မှာတစ်ခါတည်းသွားထည့်ပါနှစ်ချိန်ထည့်ရပါမယ်ရပြီလားပြန်တိုက်ကြည့်မယ်ကိုကလည်းကိုပြန်စစ်ဆေးပါ cash မှာ credit 2000ထွက်တယ် furniture and fixture မှာ debit 2000ထွက်တယ်ကျမတို့ကဒါပဲန်ဒီဖြစ်တဲ့အတွက်နှစ်ချိန်နှစ်ခါသွန်ပေးရမယ်အမောင်လည်းတူရမယ်တစ်စုံသွန်ပြီးတိုင်းပြန်စစ်တဲ့အလေးချင်းကိုလုပ်ပါအခက်တိကျရင်ကိုကနေမှားပြီးတော့မှဘာလုပ်တတ်လဲဆိုတော့ cash မှာလည်း credit ကြီးထည့်ပြီးတော့ furniture and fixture လည်းထပ်တည်နေ credit ကြီးထည့်တတ်တယ်တော့ပေါ့လားအဲဆိုလို့ရှိရင်ကိုရဲ့ time balance ကညီမှာမဟုတ်ဘူးဟုတ်ပြီနော်ကိုကမှားပြီးတော့ထည့်တာမျိုးလည်းဖြစ်တတ်တယ်အဲ့တော့ပြန်စစ်ပါရပါပြီလားရပါပြီလားရပါပြီရှင်။ဟုတ်နော်အခုကျမနောက်တစ်ချောင်းသွားပါပြီ။နောက်တစ်ချောင်း okay ။နောက်တစ်ချောင်းကဇန်နဝါရီလလေးမှာပဲ boss ဆိုတော့ wedding 2400ဘိုးဝယ်တယ်။ boss ကုန်ပစ္စည်း boss ကုန်ပစ္စည်းအယောင်းဝယ်လုပ်တဲ့ဟာကိုဆိုလိုတာဖြစ်ပါတယ်။ boss ကုန်ပစ္စည်းဝယ်တယ်။ဘဒုရှိယဝယ်တာလဲဆိုတော့ smith ရှိကနေဝယ်တာ smith credit ဆိုတဲ့အတိတ်တွေကအကျိုးလို့မှတ်ထားပါသူ့ရဲ့အကြောင်းလုံးက on credit လို့ပြောရင်အကျွေး in cash လို့ပြောရင်လည်းဟုတ်ပြီနော်သူ့ရဲ့အကြောင်းလုံးက in cash cash or credit လို့အမည်လို့ရတယ်ဟုတ် cash or credit ဆို cash နဲ့ရှင်းပါလား credit လားပေါ့ on credit ဆိုရင်အကျွေးဆိုရင်ကျမတို့ကဒီ2400ကိုစဉ်းစားကြမယ်ကုန်ပစ္စည်းဝယ်တယ်ဆိုရင် purchase လား sale လားကုန်ပစ္စည်းဝယ်တာ sale purchase sale ဝယ်ရဆိုတော့ purchase ဟုတ်ကဲ့လင်ငင်းလားအကျွေးလားကြည့်ပါ네အကျွေး purchase debit လား credit လားပြောပါ debit purchase က debit ဆိုတော့ဘယ်မှာ credit ဖြစ်မှာလဲစဉ်းစားပေးပါလူပုဂ္ဂိုလ်ကတော့လူပုဂ္ဂိုလ်ကြီးကဘယ်လိုလဲဆိုတော့လူပုဂ္ဂိုလ်ကစိတ်ဖြစ်ပါအဲ့ဆိုလို့ရှိရင်ဒီလိုက purchase မှာ debit ဖြစ်တယ်မှာ credit သွင်းပေးရမှာဖြစ်ပါတယ်နားလည်ပါဘူးလားအဲ့တော့ပေါက်ထဲမှာခြားရေးပါ purchase မှာ debit နဲ့ smith မှာ credit ဖြစ်ပါတယ်ဒီပုံကိုဆိုတဲ့နေရာမှာ smith ကိုအစားထိုးမှာဖြစ်ပါတယ် purchase ရဲ့ smith ရဲ့ account နှစ်ခုကဖွင့်ထားပြီးသားရှိတယ်လားအသက်ဖွင့်ရမှာလားတစ်ချက်စီပေးပါအသက်ဖွင့်ရမှာရှင်โอเคครับอัตเต็ดพ่อมั้ยเนาะตั้วมั้ย2400จันทวาคม1หมักขึ้นมั้ยตัวเองเจ้ามาก็อัญญ์ขึ้นไล่ป่ะ purchase มา debit ทางเคโหยม้องมาบล่ะ2400โอเคครับสุดีโอตะเช็ดជីไล่ป่ะ purchase มา debit สมัยมาก็ credit ขึ้นไปได้ credit ถ้าจ้าတော့อดุดุได้ครับจันทวาคม1ขึ้นมาเลยจันทวาคมပါချစ်မှာကြတော့စမ်းချစ်ပေးအကောင့်ဘာအကောင့်ကိုရေးမှာလဲမဲတကမဲအကောင့်မဲမှာကြတော့ဘာအကောင့်ကိုပါချစ်ချက်ကအကောင့်အဆက်ပါမယ်ရပါပြီပါချစ်မှာ debit စမဲမှာ credit ရပါမယ်ဆိုရင်ကျမတို့နောက်တစ်ချောင်းသွားပါမယ်အားလုံးလိုက်လို့မိပါသလားမမိရင်ပြောပေးပါမိရဲ့ချက်ပြန်တော့နောက်တစ်ချောင်းဆင်းပြီနော်ဒီက January 2ရောက်သွားပါပြီ So good ဆက် So so ဝယ်လာလားရောင်းလာလား So ရောင်းလာရောင်းရောင်း So နော်တူတူပဲရောင်းတယ် Goes to Rosie Rosie ရှီကိုရောင်းလိုက်ပါ
ဘလောက်ဖို့လဲဆို1900ဖို့1900ကိုဆရာမတို့နှစ်ချိန်တွင်းကြရအောင်ကဲနှစ်ချိန်ဘလို့သွားမလဲပျော်ပယုံဒေးဗစ်ခွဲတဲ့ရိုးစီးပါပါကဒေးဗစ်ဒေးဗစ်ခွဲတဲ့ဆေးမဒေးဗစ်ရောခွဲတဲ့ဆေးမခွဲတဲ့ဒေးဗစ်ဆေးမခွဲတဲ့ဒီရိုစီရိုစီမာဒေးဗစ်ဒေးစေးမခရက်ဒစ်ရိုစီမာဒေးဗစ်ဒေးနဲ့ရိုစီဖွင့်ပြီးသားအကောင့်ရှိသလားမရှိဘူးရှင်ဆက်နေကြည့်ဆက်ဖို့မယ်ကဲသွားကြမယ်စေးနဲ့ရိုစီ1900စေးရဲ့ရိုစီရဲ့1900 January 2ကဲစေးမာကခရက်ဒစ်1900ပြလိုက်လေစေးမာခရက်ဒစ်ရိုစီမာကဒေးဗစ်ဒီမှာ credit ရိုစီမာဒေးဗစ်ဖြစ်ပါတယ် January 2ရက်ပါ date ကလည်း January 2ရက်ပါအကောင့်ကတော့စန့်ကျင်ဘဲရေးရမှာဖြစ်တဲ့အတွက်စေးမာရိုစီလို့ရေးတယ်လို့ရိုစီမာလည်းစန့်ကျင်ဘဲစေးလို့ပြန်ရေးရမှာဖြစ်ပါတယ်စေးမာက credit ကုန်ပြီးရခါမှာပြန်ဆက်ပါစေးမာ credit ရိုစီမာဒေးဗစ်ဖြစ်ပါတယ်အခုမှဝင်လာတဲ့လူတွေကမိတဲ့နေရာနေလိုက်ပေးပါဒီမှာခဲတဲ့လူစီမာဒေးဗစ်ရပါပြီလားဟုတ်ရပြီနော်အဆင်နဲ့တောင်းသွားပြီနော်အနမ်းမူရရလားငောင်းမာတို့ငောင်းမာတို့ရပါသလားကိုအောင်သူတို့ဟုတ်ကဲ့ရပါတယ်ဆိုတော့ Okay okay သွားပြီနော်ဆိုရင် January 3ကိုသွားပါမယ် January 3မှာကြတော့ Goods Return နဲ့ပေးကြတယ် Return ပြန်လာတယ် Return ပြန်လာတယ်လို့ပြောလို့ Return ကဘယ်နှခုရှိရလဲ Return ကနှစ်ခုခုသူကစဉ်းစားတဲ့အခါမှာ Sale Return လည်းဖြစ်နိုင်တယ် Purchase Return ဆိုတော့သူကစဉ်းစားမယ်ဘယ်သူရှိရပြန်လာတယ်လို့စဉ်းစားတဲ့အခါမှာ Rosie ရှိရပြန်လာတယ်ဒီပုံစံကျွတ်နေတဲ့အချိန်မှာကိုကဘာလုပ်လဲဒီပုံစံတင်နေချင်တာကျမတို့ကပြောတော့ပိုင်ရှင်နာပိုင်ရှင်နာမေဟုတ်လားဒီပုံစံပိုင်ရှင်နာမေအုံနာပုံစံအစကိုပြန်ကြည့်ပိုင်ရှင်နာဟုတ်ကဲ့ဂျွန်ကျမတို့ကဒီကိုကလည်းကိုလေးဂျွန်လို့ခံယူလိုက်ဟုတ်ပြီနော်ကိုကဂျွန်ကျမတို့ကဂျွန်သူကရိုစီရှီယာနေပြန်လာတယ်လို့ပြောတယ်အဲဆိုဘာရတန်ဖြစ်မလဲရိုစီရှီယာနေပြန်လာတယ်ဆာဆွတ်တယ်ဆာရတန်ဆာရတန်လားပါဆာရတန်လားပြောပါဆာရတန်ဆာရတန်ကျမတို့ဒီကျမတို့ကပြန်ပို့တယ်ဆိုမှပါဆာရတန်သဇုံတယောက်ကပြန်ပို့တယ်ဆိုရင်ဘာရတန်ဖြစ်မှာတော့ဆာရတန်ဆာရတန်အဲ့ဒီနည်းနဲ့မသိရင်ကျမအရွယ်ကိုစုံလေးကိုပြောမယ်လားဟိုဒါတော့နှစ်လပိတ်လုံးလေးကိုပြောမလားဒီမှာကြည့်ဒီမှာကရိုစီမို့လားရိုစီကရိုစီစီကပြန်လာတယ်လို့ပြောတော့ရိုစီနဲ့ကိုနဲ့ဘယ်လိုပတ်သက်လဲဆိုအပေါ်ပြန်ကြည့်ဟောရိုစီနဲ့ကိုနဲ့ဆေးထားတာမဟုတ်ဘူးလားဒီမှာကြည့်ပြည်သလားရိုစီနဲ့ကိုနဲ့ဆေးထားတယ်ဆိုရင်ဒါဒီသူ့ရှီကပြန်လာတာဖြစ်တဲ့အတွက်အဲ့ဒါဒီဘာရတန်လဲဆိုတော့ဆေးရတန်အဲ့ဒါလည်းလွဲတယ်အင်္ဂလိပ်စာတဘာဝကိုနားလည်ရင်လည်းအဆင်ပြေတယ်ကိုကဂျွန်ရိုစီစီကပြန်လာတာဖြစ်တဲ့အတွက်ဆေရတန်ဒီအဲ့လိုမရဘူးဆိုရင်လည်းလူနာမည်လာတိုက်ချာလိုက်ဆေးအဲရိုစီနဲ့ကိုနဲ့ဘယ်လိုပတ်သက်လဲပါချီလာဆေးလာလို့ရှာပြီโอเคရိုစီနဲ့ကိုနဲ့ဆေးထားတယ်ဆိုရင်ဆေရတန်ရပြီဆိုတော့ကျမတို့ကဆေးဒီ credit ဖြစ်တဲ့အတွက်ဆေရတန်ဒီဘာဖြစ်မှာတော့ debit ဆေရတန်ဒီ debit ဘယ်မှာ credit ဖြစ်သွားမှာလဲပြောပေးပါရိုစီမှာ credit ရိုစီမှာအဆင်ပြေတာရေးပေးပါစေရတန်မှာဒေးဗစ်နဲ့ရိုစီမှာဖက်တဲ့ပြင်ရမှာဖြစ်ပါတယ်ဒီ50လေးကိုအဲ့တော့အစောက်ထဲမှာနှစ်ကြိမ်နှစ်ခါအရင်လေးမှာအစောက်ထဲမှာနှစ်ခွာလေးယူပြီးပါစေရတန်မှာဒေးဗစ်နဲ့ရိုစီမှာခရက်ဒစ်ကျမတို့ကပြန်ပို့တယ်စီမှာရှင်ဝီချန်အစောက်ထဲမှာအရင်ရေးပေးပါအစောက်ထဲမှာရေးပြီးပြီဆိုရင်ကျမတို့သွားချက်မယ်အစောက်ထဲမှာရေးပြီးပြီဆိုရင်ဇန်နဝါရီ3ရက်ဆေးရတန်နဲ့ရိုစီမာလေးရှီဒီတာအကောင့်ကဘယ်ရလဲရှီဒီတာအကောင့်အရင်တွင်းရအောင်ရိုစီအဲရိုစီကိုခရက်ဒစ်အရင်သွားတွင်းရအောင်ညံသွားအောင်လို့ဘာပေါ့လားရိုစီမာခရက်ဒစ်မှာ50လေးကိုဖတ်ခဲ့ပါရိုစီခရက်ဒစ်မှာ50ဖြစ်ပါတယ်ဒိတ်ကဘယ်နေ့ဒိတ်လဲ January 3 January 3 Okay အကောင့်နံပါတ်ကဘာရေးမာတယ်လဲ
ซเซเซเดอะอะกาโอเคอ่ะဆိုရင်မင်းတို့လာရေးပါတီးသွားအောင်လို့ပါ Rosie ရဲ့ credit မှာအရင်ထွက်ပါမယ်50 January 3 account number ဒီ Seratan လို့အရင်ရေးပါအရင်ရေးပြီးကကြာမှာ Seratan မရှိဘူးဆိုရင် Seratan account ကိုဖတ်ဖွင့်ဖို့လိုပါတယ် Rosie မှာ credit တွင်းထားတာဖြစ်တဲ့အတွက် Seratan မှာ debit တွင်းပေးရမှာဖြစ်ပါတယ်account ก็รอสั่นจินเป account rosy account ตั้งไปมาป่ะ January 3ตั้งพี่ล่ะเนี่ยเปลี่ยนเสร็จมั้ย rosy มา credit rosy มา credit seratan มา debit amount ให้ดูยามั้ยตะคาเลยจ่ายตะคู่มา50ตะคู่มา500ตรงหน้าดิชอบโกรามิผิดแต่ได้อ่ะสอ account มันหนีบ่ได้พี่ล่ะมาเลยตั้งมาเดี๋ยวครับครับพี่เนาะโอเคครับส่งยาบาบี้ thank you บาอโลเลပြောจ๋าบาอูจม้าก็บรูมาเมียรอดูบาส่งนอกเดจอง January 5ก็ทวบีเกสเซ่เกสเซ่เนี่ยอดิเทพดีงวยวงย้อมตีโลပြောราหมอบูเนาะเลงเงย้อมตีโลอดิเทพยาบาเดกว่าน่ะกูบาดาลิเปลี่ยนท้าบาเกสเซ่ဆိုတဲ့อดิเทพดีเลงเงย้อมตี180ย้อนเนี่ยအဆိုရင်ကျမတို့အနှစ်တည်းဘယ်လိုသွားမလဲပြောကြည့်ပါဦးငင်းငင်းရောင်းတည်အနှစ်တည်းအဲမာဒေဗစ်ဘယ်မှာ credit လဲပြောပေးပါ cash မှာ cash မှာတော့ဒေဗစ် okay ငွေဝင်လာတယ် cash မှာဒေဗစ်မှန်ပါတယ် sales မှာက credit အဲ cash မှာဒေဗစ်ပြီးသွားပြီဘယ်မှာ credit လဲ sales မှာ credit okay ကဲဆောက်ထဲမှာအရင်နိုင်ရေးလိုက်ပါ cash မှာ debit နဲ့ sales မှာ credit ပါအရင်ရေးပေးပါမယ် cash မှာ debit sales မှာ credit ဖြစ်ပါတယ်အဲ့ဒီ account တွေဒီဖြတ်ဖွင့်ဖို့လိုသလား account account တွေလား account account တွေ account တွေတော့ဖြတ်ဖွင့်စရာမလိုဘူးเนาะအဲ့ဆိုသွားကြမယ် January 5ကိုမှတ်ခဲ့ပါ1820cash မှာ debit တကယ်သွားကြမယ် cash debit ကိုအရင်သွားကြမယ် amount က1820 1820တခါလေးရေးကြမယ်လိုက်ရေးကြပါဒီ day မှာဘာရေးမလဲဒီ day sales account sales account ရေးပါမယ်ကဲအတူတူရေးကြမယ်ဟဲ့ cash မှာ debit ငွေတွေဝင်လာပါပြီ cash မှာ debitငွေဝင်လာပြီနောက်တစ်ကောင်ပဲသွားကြမလဲစေအကောင်စေအကောင်ကိုလိုက်ကြမယ်စေအကောင်မှာ credit ဖြစ်ပါတယ် 1820 January 5ဖြစ်ပါတယ်ဒီတည်းအကြဘာနဲ့ချိန်ပါလဲအကောင်က cash account cash account thank you cash account ရပြီ1820ဖြစ်ပါတယ်ဆိုရင်နောက်တစ်ခုကျမတို့သွားကြပါမယ် January 5ပြီးရင်နောက်တစ်ကြောင်နောက်တစ်ကြောင် January 6ကကြတော့ rent ပေးတယ် rent ရဲ့အဓိပ္ပာယ်ဒီငားယံခငားယံခပေးလိုက်တယ်တဲ့120တဲ့အဲ့ဆို120ကိစ္စကိုစဉ်းစားမယ်ငားယံခပေးလိုက်တယ်နှစ်ချိန်ဘယ်လိုသွားမလဲငားယံခပေးလိုက်တယ်ငားယံခတဲ့ပဲcash မှာ credit card ပြီးတော့ rent မှာ debit okay rent မှာ debit rent ဒီငှားရန်ခပါ so 120ဒီနှစ်ချိန်သွားပါမယ်ဒေနာမှာရေးထားမယ် cash မှာ credit နဲ့ rent မှာ debit ဖြစ်ပါသည် rent ဒီ expense ဖြစ်ပါတယ်အဲ့တော့စောက်ထဲမှာအရင်ရေးပေးပါ120 January 6cash မှာ credit rent မှာ debit ရှိသီးသားအကောင့်ကဘယ်အကောင့်လဲ cash မှာ cash အဆိုသွားမယ် cash ရဲ့ credit ကိုအရင်သွားမယ်ဟဲ့ January 6ဆိုမှတ်ခဲ့ cash ရဲ့ credit မှာ January 6ငွေအမောင်းကဘယ်လောက်လဲ100 account number ဒီ rent account account number ဒီ rent account
cash credit มาอย่างถั่วป่ะพี่ cash credit มา run account နောက်ထပ် account အသက်ဘာ account ထပ်ဖွင့်ဖို့လိုတယ်လဲ bank account ထည့်သွားကြမယ် run ကိုထပ်ဖွင့်ပါမယ် cash မှာ credit ဖြစ်တဲ့အတွက် run မှာက debit ဖြစ်ပါတယ် January 6ဟုတ်လားမသိဒိတ်ကဟုတ်ဒီကတော့ January 6 cash account ရေးပါမယ် 120 Randy expand or income expand ရဲ့တဘာဝသည် debit လား credit လား debit အဲ့အစဉ်ကျွန်တော်တို့လိုက်ကျွန်တော်တို့တွန်းလာလဲ debit ပဲတွေ့ကြလားဒီမှာအကိုက်ပဲသူဒီ expand ဒီမှာ 120 သူ့ရဲ့တဘာဝနဲ့ကွက်တီပဲဒီနေရာမှာကိုကရောင်ရမ်းမှားပြီးဘယ်မှာတွန်းခဲ့လဲဆိုသိကြတယ်အခုတစ်ခုမှားနေရပြီနော်ဆိုရင်နောက်တစ်ချောင်းသွားပါမယ် 120 ပြီးပြီနောက်တစ်ချောင်းသွားမယ် let's goအဲ့ January 6 special ရှိသေးတယ်ဟဲ့ pay to smith on account အတိတ်ဘယ်ကကျမတို့ကနေ smith ကိုပတ်စံပေးတာဟုတ်ပြီနော်ကဲဆိုပေးကြအောင်ဆို smith ကိုပတ်စံပေးကြအောင်တဲ့ debit credit ပြောကြပါဦး smith ကိုပတ်စံပေးတယ် cash မှာ credit ကိုကျက်ကိုရင်းစမ်းပါမယ် cash debit or credit ပြောမယ် credit ဟုတ်ပြီဘယ်မှာ debit လဲပြောပါ smith မှာ debit ဟုတ်ပြီနားလေးလိုက်ရေးပါတော့တယ် cash မှာ credit နဲ့ smith မှာ debit ဖြစ်ပါတယ်2400ဒီ cash မှာ credit smith မှာ debit ဆိုရင်စောက်ထဲမှာအရင်လိုက်ရေးပြီးရင်သွားပြီးစရင်သွင်းကြမယ် cash မှာ credit 1400သွားသွင်းကြမယ် date ကတော့ January 6 ပဲ cash ရဲ့ credit မှာထွက်ကြရအောင် 1400 date ကတော့ January 6 ပဲဘယ်သူ့ကိုပေးတာလဲအကြောင်းအရာပါလဲ smith account smith account ရေးပါပြီ smith ကိုပတ်စံပေးလိုက်တာဖြစ်ပါတယ်လို့အဓိပ္ပာယ်ရတယ်1400Okay, cash ya credit ma 1400 twin bi twa bi ya. Ba ma that twin bo jan de le cash ya credit. Smith ya debit ka. Twa ja le. Si ka la. Sin le si da. Si ya bya. Si ya. Okay, si ba de. Smith ya debit ma 1400 chit ba de. January 6 chit ba de. Si bi da so yin, si bi da account ma be that phone ba.cashier credit မှာ 1400 smith ရဲ့ debit မှာ 1400 ကိုစာအုပ်ကိုပြန်ဆက်ပါနှစ်ကြိမ်ဖြစ်ရပါမယ်ညပြီလား 1400 နှစ်ကြိမ်ပြီးသွားပြီဒီတိမိပါသလားမိပါချင်ပြီးတယ်မိပါတယ်ဗျပြီးတယ်နော်ดูเรียกไล่ไปมามีจ่าล่ะแม่มีบาร์เลยชื่อพี่เนาะโอเคมีเสร็จตัวแม่อนาลีโหชั้นเองดูเยตามีละเว้ยอ๋อมีเยอะโอเคมาพี่เนาะแล้วสนาตะคู่ตัวแม่ไอ้ใส่มาทาโหลล่ะจิ January 7มาแหละไอ้มาแหละจอนเนี่ยเนี่ยเนาะตันนั้นน่ะคว้าเพิ่นจอนพุทธิฟาเธอร์นาวแทအတိတ်ပဲဂျွန်စွာပိုင်ရှင်ပိုင်ရှင်ကနေနောက်ထပ်အရင်းနှီး2000ထပ်ထဲတာသူ့ရဲ့လုပ်ငန်းတွေကိုထပ်ထဲတာဂျွန်သည်သူ့ရဲ့လုပ်ငန်းတွေကိုရင်းနှီးငွေ2000ထပ်ထဲတယ်လို့အတိတ်ပဲရပါတယ်ဆိုရင်နှစ်ကြိမ်သွားကြအောင်ဆိုရင်းနှီးငွေ2000ထပ်ထဲတယ်ဖြစ်ရဲ့ Happy Day ကဆက်ပါတယ်cash ma debit cash ma debit ရေးဒီဝေကိုဘာလို့ခေါ်လဲ capital capital ရေးကြမယ် cash ma debit capital မှာ credit ရေးပါတယ်အကောင့်လေးအကောင့်လေးကအတက်ဖွင့်ရမှာလားရှိပြီးသားလား capital ကျသွားမယ်လာသွားကြမယ်နော်ကျသွားမယ်သွားရေးမယ်2000ရဲ့ January 7ရဲ့နှစ်ခက် cash ma debit cash ma debit 2000January 7ဖြစ်ပါတယ်အကြောင်းအရာဒီ capital account ဖြစ်ပါတယ် cash ရဲ့ debit မှာအရင်ရေးပါ cash ရဲ့ debit မှာရေးပြီးပြီဆိုတာနဲ့နောက်တစ်ကောင်းကဘယ်လိုသွားမလဲ capital ကဘယ်သွားကြရအောင် capital ရဲ့ credit မှာသွားကြပါမယ်2000ပါ date January 7ပြန်စစ်တော့ cash မှာ debit 2000 capital မှာ credit 2000မှာပိုက်ပါတယ်ရပြီလား2000ဟုတ်ဆိုရင် January 10သွားကြ
drawing เนี่ยจำรู้ล่ะ drawing จำได้อ่ะแล้วมาเยอะมาแล้วไอเซียนทุบตัวไอเซียนทุบตัวคือไอเซียนทุบตัวဒီမှာတော့ငါကကဲစတဲ့တလားငွေထုတ်သုံးတာ။အော်ဒီမှာတော့သေချောင်းဖတ်ပြောသေးတယ်။ 4% နဲ့ use တဲ့တလားပိုရေးပိုတာကိစ္စ။ personal use ပဲပြောပြော private use ပဲပြောပြောပိုရေးပိုတာကိစ္စယူသုံးတာဖြစ်ပါတယ်။ငွေယူသုံးတာဖြစ်ပါတယ်ဆိုတော့200ကဲလုပ်ငန်းတွေကနေပိုင်ရှင်ဒီပိုရေးပိုတာ200ယူသုံးလည်းပြောမယ်ဟဲ့ cash မှာ credit okay လုပ်ငန်းရဲ့ personal ထွက်သွားပြီမရှိတော့ဘူး drawing ma david david drawing ma david ဖြစ်ပါသည် drawing သည်အမြဲတမ်း david ပါအဲ့တော့200ရဲ့ဘေးနားမှာနှစ်ခွရေးမယ်ဆိုရင်ဘယ်အကောင့်မှရှိပြီးပြီလဲဘယ်အကောင့်အသက်ထပ်ဖို့မှာတော့ drawing တော့အကောင့်မှအသက်ထပ်ဖို့ရမှာဒီဟာဆိုရင်ရှိသီးသားကိုအရင်သွားသွင်းမယ်ဟေး cash ma credit 200 january 10 cash ma credit 200 january 10အကြောင်းအရာပါရေးမလဲ Dory account အဲ့ဒါကဒီ Dory account ကျဆာအဝင်ထွက်များပါတယ်ကိုကလည်းကိုဆွဲမယ်ဆိုရင် cash account ကိုကြည့်ကြည့်ထားပါငွေဝင်ငွေထွက်များတယ်အစ okay cash on credit သွန်လိုက်ပြီ now account ဘာထပ်ခွင့်ကြမလဲ Dory account ထွက်ကြမယ် Dory ရဲ့ဈေးထဲမှာ200ဖြစ်ပါတယ်January 10 account area ดิสั่นจินเป้ဖြစ်တယ် cash account ဖြစ်ပါတယ် drawing มา debit drawing ดิအမြဲတမ်း debit ဖြစ်ပါတယ်ဒီနေရာမှာ credit ရွတ်မိတယ်ဆိုရင်အဲ့တခုခုမှားပြီရပြီလား200 2ချိန်တောင်းတော့ညရဲ့2ချိန်ဖွင့်ပါဒီပါပြီလား drawing มา debitရပြီလားဟုတ်ရရှင်ရပြီဆိုရင်တော့ဟုတ်ရပါပြီ last one နောက်ဆုံးတစ်ချောင်း January 20မှာတဲ့ Ghost Return 2 or 2 Smith တွေ့တယ်လား Smith ရှိတော့ပြန်ပို့သည်တဲ့သူနေရာလည်းပြောထားတယ်ဒီပုဆာတွေ့နေချိန်မှာကျမတို့ဒီဘယ်လိုတော့ John Johnကောဟောကျွန်တော်တို့ကဂျွန်စမစ်ရှိတို့ပြန်ပုတ်သည်ဆိုကိုရှိကနေဝင်မာလာထမာလာပြောဝင်မာထမာထမာသူစမစ်နော်စမစ်ရှိတို့ပြန်ပုတ်သည်နော်ဘာရတန်ဖြစ်မလဲဘာရတန်ဘာရတန်ဘာချစ်ရတန်ဒီနေရာမှာဘိုင်လို့ပြောတော့တမျိုးဖြစ်မှာအဆင်ရေးမယ်ဘာချစ်ရတန် debit or credit creditcredit credit to be no purchase return the credit ba be ma debit ဖြစ်မှာတော့ debit ဖြစ်မှာ debit purchase return မှာ credit debit မှာ debit ဖြစ်ပါတယ် purchase return ကိုရှိရနေထွက်သွားတယ်ဒါကြောင့်မို့ credit ပါ debit မှာ debit ဖြစ်ပါတယ်ဘယ် account ရှိပြီးသားလဲရှိပြီးသား account ရင်သွင်းရအောင် debit account ဒါဆို debit ရဲ့ debit မှာအရင်သွားသွင်းမယ် debit ရဲ့ debit မှာ60အရင်သွင်းမယ် debit ရဲ့ debit မှာ60 okay January 20အကြောင်းအရာဒီ purchase return ဤဒီထဲမှာအကောင့်မှာ debit ထည့်လိုက်ပါပြီJanuary 20, purchase return account 60. ဒီရင် purchase return account သွားပြီးတော့ဖွင့်ကြပါမယ်။ရှိပြီးရင်တော့ထပ်ဖွင့်စရာမလိုဘူး။မရှိသေးဘူးဆိုထပ်ဖွင့်မယ်။ purchase return 60 သွားကြမယ်။ account က Smith နဲ့တွဲတာဖြစ်တဲ့အတွက် SMITH okay Smith account လို့ရေးပါပြီ။တန်းလို့ပြီးပြီလားခင်ဗျာပြီးပါပြီနော်ပြီးပါပြီဆိုရင်ဥစ္စာလို့ပုံမူ channel ကြည့်ရတာတစ်ချက်ကြည့်ပေးပါဦးကြံသေးလား ကြံ
ไม่จำเอาใช่จำเอาเนาะโซเย่เอ็มันยังยังโซ sorry ไม่กวนยังแพ้มาตุ๊กสายยังตุ๊กชินซอนตัดไล่เด้อ sorry ไม่กวนคุณมาแพ้เลยกันเนาะไอ้เราไม่กวนเอาโซมาชิบาร์เลยไม่กวน require บอก require ไม่กวนโซโลราพี่บาร์เลย record the transaction นี่ต้องไปบาร์เลย in the ledger account เนี่ยคุณจะมี account นี่สวยบาร์เลยโอ้สวยเนี่ยไม่ดีเดียว prepare the trying balance ด้วยเด้อละดีกว่าไม่กวนดีfind balance on January 30อดิกาถาวมีดาဖြစ်ပါတယ်ဆိုတော့ဒီ try balance นี้ซวยနိုင်ဖို့အတွက်ကျမတို့အရင်ဆုံး account นี้ซวยရတာဖြစ်ပါတယ်အခု account นี้ซวยပြီးသွားပြီအဲ့ဒီ account นี้ဘာရင်လုံးมาလဲဆိုတော့စရင်နေသွားပြီးတော့ပိတ်ကြမယ်အဲ့ဒီစရင်နေပိတ်လို့ရလာတဲ့အဖြစ်လက်ကျန်နောက်ဆုံးလက်ကျန်လေးကိုမှဘယ်ကိုပို့มาလဲဆိုတော့အဲ့ try balance ကိုပို့มาဖြစ်ပါတယ်ရပြီเนาะဆိုရင်ပထမတဆင့် account မှာတွန်းပြီးသွားပြီရှိတဲ့မြတ် account တွေပုံဖွင့်ထားတယ်အဲ့ဒီ account တွေသွားပြီးပိတ်ကြမယ်ကဲစပြီးတော့မှာ calculator လေးတွေထုတ်ကြပါအဲ့တော့ calculator တော့လိုပါတယ်ဆိုရင်ဒီမှာဒီ view အရင်ကြည့်လိုက်ပါ account အရင်2 account လောက်အရင်ပိတ်ကြလိုက်မယ်အဲ့ဒါနားလဲလေဆိုရင်ကျန်တဲ့ account ကိုယ့်အနေကိုပေးရမှာဖြစ်ပါတယ်ဆိုတော့စမယ် hey ready ဆိုတော့ကျွန်တော်တို့ cash account ကိုအရင်ပိတ်ကြမယ် calculator လေးကိုယ့်အနေကိုထုတ်ထားပါcash account ရဲ့ဒီ debit မှာရှိတဲ့ amount ကဒီမှာ3ခုကျွန်တော်တို့ချက်ပြန်တိုက်ကြအောင်မှားမှာဆိုလို့ cash and debit မှာ amount 3ခုရှိရဲ့ဟုတ်တယ်လားပြန်တိုက်ဟုတ်တယ်ရှင့်เนาะ okay credit မှာဘယ်နှခုရှိလဲ credit မှာ4ခု4ခုအဲ့ဆိုရင်ကျွန်တော်တို့ချက်ပြောပေးပါဒီ cash and debit မှာရှိတဲ့ amount နဲ့ credit မှာရှိတဲ့ amount နဲ့ဘယ်ဘက်ကပိုများမလဲများတဲ့ဘက်ကိုကျွန်တော်တို့အရင်ပေါင်းရမှာအဲ့တော့ပြောဘယ်ဘက်ကပိုများတာလဲ credit ဘက်ကပိုများ credit credit ကနော debit ကဒီမှာများနေရတယ်ဘယ်ဘယ်ကနော debit ကများတာပါ transaction အကြောင်းရေကိုမကြည့်နဲ့နော်ကဲပြော debit နဲ့ credit ပြတာပုံများလဲပြော debit ကပါ debit ကိုများတာဖြစ်တဲ့အတွက်ကျွန်မတို့ debit ကိုရင်ပေါင်းပေး6,820အဲ့တော့ခဏလေးနော်ကျွန်မတို့ကတရင်ပိတ်တဲ့အခါမှာ sorry ပါကျွန်မမြင်ရမဖြောင်းမင်းဖြစ်နေတယ်မြင်ကျွန်မတို့တော့မလုပ်နဲ့ပေါ့ဗျာမြင်တော့ဖြောင်းဆဲအဲ့တော့ပြောမယ်ကြည့်စရင်ပိတ်မယ်ဆိုအလုံးကိုယ့်အနေကိုပေးတန်ခဲတန်ခြင်ထားပါခြင်ပြီးတဲ့အခါကျရင်တဲ့ကျွန်မတို့ကဒီမှလေးအဲ့လိုပေါ့နော်ဟိုဘာလဲ11ကြီးကြီးနေအောင်ဒီလိုမျိုးရှောက်ပြီးတော့မပိတ်ထားနဲ့ဒီနားလေးမှာရေးစရာအကြောင်းချန်ခဲ့အောင်ကြောင်းနဲ့ကြောင်းလေးချန်ပြီးတော့ကျွန်မတို့ဒီလိုမျိုးလေးသားပေးအောင်ဒါဆိုရင်ပြိမဲ့ပုံစံမျိုးအပေါ်တစ်ချောင်းအောက်ကနှစ်ချောင်းဆွဲมาဖြစ်ပါတယ်ဒီနေရာမှာကျမအမောက်နေလာရေးมาဖြစ်ပါတယ်အဲ့တော့မြင်းလေးအရင်တားပေးပါပြီးရင်ပြောပေးပါအပေါ်တစ်ချောင်းအောက်နှစ်ချောင်းဟုတ်ကဲ့ရပြီလားဟုတ်ပါရှင်ဟုတ်ပါရှင်အဲ့တော့ဒါပဲပေါင်းပြီနော်ဒီမှာပေါင်းလိုက်တော့5 7 6 8 7,120 ဟုတ်လားဟုတ်ပါတယ်ရှင်ကျွန်တော်တို့ရင်ကြည့်လိုက်ပါများတဲ့ဘက်ကိုအရင်ပေါင်းတယ်ဆိုတော့များတဲ့အမောင့်ကိုရေးလိုက်ပြီဟုတ်ပြီနော်ဘယ်ဘက်ပေါင်းပေါင်းနော်ပြောထားပြီးသားဘယ်ပုံစံမယ်ဆိုဘယ်အကောင့်မယ်ဆိုပေါင်းတဲ့အခါမှာများတဲ့ဘက်ကိုအရင်ပေါင်းဘယ်ဘက်ကများရင်ဒီဘက်ပေါင်း credit ကများရင် credit ပေါင်းဘယ်ဟာများတယ်ကိုအရင်ကြည့်တော်နေရလို့တော့ credit ကမားတယ်များတယ်လို့မားမပြောနဲ့ဘူးအဲ့တော့ဒီဘက်က6,820များတဲ့ဘက်ကိုအရင်ပေါင်းပြီးတဲ့အခါမှာစန့်ကျင်ဘက်အချမ်းမှာလဲ6,820လို့အရင်ရေးလိုက်ပါကဲအဲ့ဒါအရင်လုပ်မယ်ဟိကဲဒီနောက်တစ်ဆင့်သွားမယ်။များတဲ့ဘက်ကိုရင်ပေါင်းမယ်။ပေါင်းပြီးရင်တခြားဘက်ချမ်းကိုလည်းအဲ့ဒီအမောင့်တိုင်းပဲကူးရေးပါ။ပြီးပြီလားပြော။ပြီးပြီရှင့်။ပြီးပါပြီ။ဒီနောက်တစ်ဆင့်ဘာလုပ်မှလဲလို့ပြောတဲ့အခါကျရင်ကျွန်တော်တို့ကဒီ credit ဘက်မှာရှိတဲ့၄ခုကိုတက်တက်အရင်ပေါင်းပေးပါ။ဒီ၄ခုတစ်ချက်လောက်ပေါင်းပေးအောင်၄ခုကိုဘယ်လောက်ရလဲတစ်ချက်ပြောပေး။3,820အဲ့လေကိုပေါင်းလိုက်တဲ့ amount နဲ့တော်နေတာ6,820ကနေနှုတ်မှာအဲ့တော့ကျွန်မတို့ကျွန်မတို့6,000အမျိုးမျိုးရှိတယ်အရင်ပေါင်းပြီးတော့မှ -8820လို့လုပ်လိုက်ရင်လည်းရတယ်တချို့ကျတော့လည်းပေါင်းထားတဲ့8820ကနေ minus အဲ့တော့လေကိုနှုတ်သွားရင်လည်းရတယ်နေရာပိုကြိုက်တယ်ပေါင်းပြီးတော့နှုတ်မလားစုစုပေါင်းနှုတ်နဲ့သွားမလားပေါင်းပြီးတော့နှုတ်မလားအဲ့မဲ့နှုတ်ခွတော့မမင်းနဲ့နော်ကဲကျမတို့ပေါင်းပြီးတဲ့အခါမှာ6,820ပြန်ပြီးနှုတ်ပေးလိုက်တော့ဘယ်လောက်ရလဲပြော9,100 9,100ကျမကျမတို့ရဲ့လက်ကျန်ဖြစ်ပါတယ်အဲ့တော့ပြောချင်တာကဒီမှာနော်ကျမတို့ credit ကိုပေါင်းလိုက်တာ3,820လားမသိကျမတို့ရတယ် debit ထဲက6,820ရှိတော့သူ့ amount ကိုနှုတ်လိုက်တော့9,100ရတယ်အဲ့9,100ကိုမှကျမတို့ကဘာလို့ခေါ်လဲဆိုတော့ closing balance လို့ခေါ်ပါတယ်
balance closing balance c mien saung d date d closing date ဖြစ်တဲ့အတွက် January လကုန်တဲ့ date ကပဲနေလေ31 31 31 thank you ဟုတ်ပြီနော်အဲ့ဆိုရင်ဒီ9100เนาะ9100ဘယ်လိုရလဲဆရာမလို့ပြောရင် 6820 တဲ့ကနေအပေါ်က4ခုပေါင်းခြင်းကိုနှုတ်လိုက်တာဖြစ်ပါတယ်ဆိုတော့9100ကျန်တယ်ရေးပြီးပြီနော်အဲ့ဒီကျန်တဲ့9100ကိုကျမတို့က closing balance လို့ခေါ်ပါတယ် date ဒီ closing date တက်ပါဆိုတော့ဒီ9100ဒီဘယ်ကိုပြန်လာလဲဆိုရင်သူကဒီနေရာကိုပြန်ရေးရပါတယ်9000နဲ့မှ100သူဒီနောက်လောက်ကယ်ရီယူသွားတာဖြစ်ပါတယ်ဒါကြောင့်ကို opening balance ပြန်ဖြစ်ပါတယ် balance opening balance cf ဟုတ်ပြီနော်ဒါဆိုရင် January 31ရက်ရဲ့နောက်တစ်ရက်ကဘယ်နေ့လဲဟိ February okay February day yeah ရပြီနော်ဆိုရင်ကျမတို့က February တရနေ့ရဲ့လက်ချံကိုပြောပါဆိုရင်9000နဲ့မှာ100ကျမတို့လိုချင်တဲ့ဖြည်သည်9100ဖြစ်ပါတယ်ဒီညင်းချောင်းလေးကကိုကနဲ့ကိုနားမလဲသိရင်ဒီကနေရတာလို့ကိုကနဲ့ကိုဖဲရနေတာချင်တာနောက်ပိုင်းကျရင်တော့ကျွမ်းကျင်ဒီသွားလိုက်မယ်ရပြီလားအဲနောက်တစ်ခုပြောမယ်ဒီနေရာမှာ CD နဲ့ BF ကဘာတွေလဲဆရာမလို့ပြောရင်ကျမဒီနေရာမှာCD Minya Jain closing down. Simien Zang Di, but no. Closing down BF. Grow forward. Chiu Gary Yudwara Chepare. Da Kwa Na Go Go. Da Pale Lutya. No Stay Yubira Chepare. Yabi Lang Arang Deyaan.ရပါပြီရှင်။ရပြီနော်။စင်းပိတ်အဲ့လိုပြောမှာနော်။ပိတ်တိုင်းပိတ်တိုင်းစနစ်တကျပိတ်မယ်။ closing date ထဲမယ်။ closing balance ရေးမယ်။ CD ရေးမယ်။အပြင်းမကြီးနဲ့။ opening ရလဲစန့်ကျင်ပိတ်ကို opening balance ပြန်ဆွဲတယ်။ဟုတ်ပြီနော်။အခုနောက်တစ်ခုသွားကြမယ်။နောက်တစ်ခုပိတ်ကြမယ်လား။ capital ကောင်းပိတ်ကြမယ်ဟဲ့ရလား။ဒီလိုရင်ကြည့်အောင်ဟဲ့။ capital ပိတ်မယ်ဆိုရင်လည်းထုံနီးလကောင်းမယ်။ကျမတို့အပေါ်တစ်ချောင်းအောက်ဖက်ကိုနှစ်ချောင်းရေးပါမယ်။ဒီမှာအပေါ်တစ်ချောင်းအောက်ကိုနှစ်ချောင်းရေးတယ်။အောက်မှာ opening balance ရေးစာလဲခြံရအောင်မယ်။ရပြီလားရပြီဆိုရင် debit credit ဘယ်ဟာပုံများလဲတစ်ချက်ပြောပေးပါ credit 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 ဟောလိုက်တာဘယ်လောက်လဲပြော5000 thank you ရေးပြီနော် 5000 ဆိုတော့ဒီဘက်လဲ 5000 အရင်ရေးပေးပါရေးပြီးပြီလားရေးပြီးရေးပြီးပြီဆက်အမအကြီးဆုံးကပြောမယ်ဒီဘက်က5000ဆိုတော့တော်နေရတော့နှုတ်เสียရဒီမှာဘာမရှိဘူးဘောပေါက်လားဒီကြလို့ဒီဆိုပါဆိုဒီဘက်မှာ3000ရှိခဲ့တယ်ဆိုတော့ကိုကအောက်5000အနှုတ်3000ဆိုလက်ကြံကြံပါဒီမှာဘာမရှိဘူးဆိုတော့5000နဲ့ကနေ0ပေါ့နှုတ်เสียမရှိဘူး0ပေါ့အဲ့ဆိုနှုတ်လိုက်တော့ဘယ်လောက်ကြံလဲ5000ဘာကြီးလားတော်ပါပြီโอเคအဲ့ဒီ5000ဇလုံးကိုမှ closing balance လို့ခေါ်ပါတယ်အဲ့ဒီ5000ပေါ့ခုနကတချို့ကအပြင်းကြီးပြီးဒီ5000ကြီးကို closing ရေးနေထပ်ရေးတယ်နော်ဒီအပေါ်မှာကျန်တဲ့ let's ကျန်ပုံမှာ closing balance CD or BF CD CD ရနော်မှတ်ရလဲပါလဲ C နဲ့စတယ်ကွာ CD date ကဘယ်နေ့ date တက်မလဲ closing date January 31လောက်ကုန်တဲ့ date တက်ပါ January 31 okay ဒီ5000ကိုအောက်ကိုပြန်ဆွဲတယ်နော်အောက်ကိုပြန်ဆွဲတယ်နော်ဒီမှာထပ်ရေးတယ်နော်ဒီမှာထပ်ရေးတယ်အဲ့ဒီထပ်ဆွဲတဲ့ဟာကိုမှကျမတို့က opening balance လို့ခေါ်ပါတယ် opening balance BF ပါတချို့ကနော်ဒီ5000ကြီးကိုလျှောက်ပြီး opening ရေးတယ်နော်အောက်မှာထပ်ဆွဲတယ်နော်အပြင်းမကြီးနဲ့နော် February တရက်ကျမတို့လိုချင်တဲ့ balance ကဒီ5000အဲ့ဒီ opening balance တွေကို wind ထားပေးခဲ့ပါမယ် opening balance တွေကို wind ထားပေးခဲ့ပါမယ်ကျမတို့လိုချင်တဲ့အဖြေဒီဒီအဖြေဖြစ်ပါတယ်ရပြီလားရပြီဆရာအခုကျန်တဲ့အကောင့်လေးကိုယ်ကလည်းကိုပိတ်လို့ရမလားလားဒီမှာတကောင်ပိတ်ကြအောင်ဆိုလားအတူတူပိတ်မယ်ပိတ်ကြမယ်ဟဲ့ဒီအပေါ်တကြောင်တာအောက်ကိုနှစ်ကြောင်သားမယ်လှတပတ္တပေးတယ်လေးနဲ့တားပေးပါနော်အ
เออคอมมาเลขขันเนี่ยอัจฉิลุบบาคุกริยาสาสยิงไก่จม้าฤาตองเซนสปริดาโซยิงคอมมาเลฤขันเนี่ยอัจฉิลุบบาได้อ่ะโซมีอ่ะชินๆเล่นๆဖြစ်တယ်ทางวนะตังเงินดีอပေါ်มาป้องไล่ดอ2000 2000ดีมา2000ဆိုရင်ဒီအပေါ်မှာ2000ထပ်လိုပါတယ်အဲ့ဒီလိုတဲ့2000ကိုမှ closing balance ဆိုခေါ်ပါတယ် closing balance ရေးပြီးရင် closing date တခါတည်းရေးတဲ့အချင်းလို့ပါပြီးရင်ဒီ2000ကိုအောက်ဖက်ကိုထပ်ပြီးတော့ရေးပါတယ်ဒီညားကြီးကမပြရင်လည်းရတယ်နော်မင်းတို့နားလည်အောင်လို့ဒီမှာမြင်းကြီးပြထားတယ်Bani balance BF ဖြစ်ပါတယ် date ဒီ February တရက်ဖြစ်ပါတယ်ဒီ opening 2000လေးကိုဝိုင်းထားပါပြီးရင်ဒီအဖြေဦးယူมาဖြစ်ပါတယ်ဆိုရင်ကျန်တဲ့လူတွေကျန်တဲ့ account တွေပိတ်လို့ရပြီလားပိတ်တတ်ပြီလားရပါပြီရှင့်ရပြီเนาะအဲ့ဆိုကျွန်တော်တို့ကိုယ့်အနေနဲ့ကိုပိတ်ကြမယ်เนาะကျွန်တော်လည်းဒီမှာပိတ်ပြီမရတဲ့လူရှိသလားမရတဲ့လူရှိရင်အမှန်နာပါနဲ့ပိတ်သေးပါမေးပေးပါပြန်ပိတ်ပေးအောင်ဆရာမဆိုရင်ကျွန်မပြန်ချင်းပေးပါမယ်ဒီ account ပိတ်တာအရင်အရေးကြီးလို့ပါ account ဆက်ရမချတာကအရင်ရေးနေတယ် sorry ပြောကျွန်မကမရေးတတ်ဘူးမဟုတ်တော့ဘာလဲဘယ်လိုရေးရတာလဲရတော့ဒီဟာလေးတော့ကိုကအဲ့လိုမျိုးသားကနည်းနည်းရှုပ်နေလို့အဲ့ဒီဘာလဲ furniture account တော့အဲ့ capital ဟောတာဘာလဲကိုတရချင်းစီ account ဆွဲတာလေနည်းနည်းကမရေးတတ်เออบ่อะกาวเปลี่ยนซื้อดาวบอกล่ะซินเป็ดดาวบอกล่ะกาวอะกาวซื้อดาวคุณกาดาวก็เลยคุณน่ะจุนจุนสมิธมาแล้วแท้ไล่ได้โหถ้าโรซี่มาแท้ได้ไอ้ลูกซ่าดิเนเน่ชุบว่ะลูกอ๋อไอ้ห่าก็ขนาดนี้นี่ออกมาซื้อยังบ่รู้เลยมานั่นมุล่ะถูกอ๋อโอเคโอเคจันน่ะนี่กว่าน่ะโจจันน่ะนี่กว่าน่ะโกเป็ดโหเดบิตเครดิตตั้วดาไม่ย่าล่ะถ้าบ่หมออะกาวซื้อดาไม่ย่าล่ะအခုလေးဒီမှမလဲဘူးအကောင့်ပြန်လိုက်ဟိုအဲ့ဒီလိုရဆိုရင်ခါလေးစကောက်တူအဲ့စမီကောက်ရအဲ့လိုပါလေအစကျမဟိုကနားနေတော့ပူရမလဲကျမဒီဘက်ထလိုက်ဆိုတော့ရှုပ်ဟိုဘက်ထလိုက်ဒီဘက်ထလိုက်โอเคပါဆိုရင်ရောကျန်တဲ့လူတွေပိတ်လို့ရရင်စက်ပြီးတော့ပိတ်ပေးပါကျန်တဲ့လူတွေစက်ပြီးတော့ပိတ်ပါခဏလေးပါဘယ်ထားစဘယ်အကောင့်ကိုပြောမလဲမနန်းမို့ကျမအကောင့်ကိုခုလေးလိုက်เออไปอะกาวไตขึ้นเลยกูตัดเลยล่ะอะดิเอาเนี่ยไม้ไม้ยีอ่ะซะแล้วเลยเอ้ยทาปี้ตาไม่ชีอยู่อ่ะจังเนาะอ๋อๆยีทาปี้ตาไม่ชีอยู่โอเคก็แล้วกูตัดเลยนะแท้ๆแท้มันไม่มีแน่ๆหน้ามาเปลี่ยนกูกันมาอ๋อโอเคโซยนี่องค์จม้าเบทรานซิชั่นโหปะไปได้มั้ยไม่ดีหนึ่งจิ๋งตั้วดาไม่ย่าล่ะอะกาวนี่ญาตอกล่ะไม่ดีเบอาจารย์อ่ะโหจม้าดิถ้าว่าတော့ January 10ကိုပြန်ပြောပြီးဆိုတော့ January 10ကိုပြန်ပြောမယ်เบအကောင့်ကိုပြန်ပြောပြရမယ်ကောက်ဆဲရလေးမလဲအဲ့ဒီ Rosie အကောင့်တို့ဘာလို့ခွင့်စားဘယ်လိုပြရမလဲဟိုစွာနဲ့ကျွန်တော်ကောင်းရှိတဲ့အခက်တကြောင်မရှိရဘူးဒီချေသူပြောတာကလေထင်တာပြောတာဒီချေသူပြောတာကဇယားကဂျိုဆွဲထားတဲ့သူကဒါအစင်ပြေတာဇယားဂျိုမဆွဲထားတဲ့သူကြတော့နောက်ကတော်လိုက်ရတယ်အဲဆိုတော့ तू ကဇယားကိုလည်းဂျိုဆွဲမထားဘူးလည်းဖြစ်နိုင်တယ်နောက်တစ်ခါအဲ့ဒီဟိုဘက်ဒီဘက်ထဲ့တာကို तू နားမလည်ထားတော့အဲ့ဖြစ်နိုင်တယ်တကောင်ပြီးတကောင်လိုက်ဆွဲတဲ့ဟာကို तू မဆွဲနိုင်တော့လားတချို့ဟောတဘောပေါက်ပြီโอเคโอเคไอ้เจ้าที่ว่าอะเคาท์ซွဲတာကိုမသိတော့တာဖြစ်နေတယ်ဟောဟုတ်ပြီဆိုရင်ကျွန်မဒီလိုလုပ်ပေးမယ်မနမ်းမှုကဲတော့ပေါ့နော်အကောင့်ဂျိုမဆွဲထားတဲ့လူခဏယောက်ရှိသေးတယ်ကျွန်မကိုတစ်ချက်လောက်ပါကျွန်တော်ဒီနောက်နှစ်ပိုင်းကျွဲသွားလိမ့်မယ်အကောင့်မဆွဲသေးတဲ့လူကျွန်မကိုတစ်ချက်ပြောပေးပါဟုတ်ကျွန်တော်လည်းမဆွဲရသေးဘူးတော့လည်းမဆွဲရသေးဘူးကျွန်တော်ဆွဲရသေးတယ်ဟိုဘာရဲ့မလေးစကားနေတော့လိုက်ဆွဲမယ်ဟုတ်လားမဆွဲရသေးဘူးလားအကောင့်မဆွဲရသေးဘူးဘာလေးဇယားမချတာလားဒီချက်မင်းတော့ဇယားမချတာတော့နောက်ကအတူလိုက်ခနေရတာအဲ့ဒီချက်အဲ့ဆိုတော့အဲ့ဒါကိုနားမလည်ဘူး။အဲ့ဆိုရင်ဒီကိုကျွန်မကတော့ကျွန်မရဲ့အကောင့်ကလည်းဆွဲပြီးတလို့ဖြစ်နေရယ်။ဒီလိုလုံးရအောင်ဒီလိုလုံးရအောင်ဆိုတာကအခုကနှစ်ပိုင်းဖြစ်သွားတယ်။
นี่ยก้าวหัวรอจะมากับยันสวยได้คำนี้ยันสวยอะไรจะเล่าว่ามันจะดีก้าวหัวสวยบีดาวแบบที่เจ็บเครดิตจะได้ไรไหมจะมาเนี่ยยังได้ไรที่ละเดี๋ยวจะนักเดือดร้อนไหมอากูสวยได้อากางหัวเจ็บเครดิตจะมาเนี่ยอากางเนี่ยโอ้ไม่รู้เนี่ยจูดลาลุยังน่าได้ไรมาเนี่ยเราล้อเสียดีกว่าแต่มาเนี่ยเปลี่ยนไรดอกเดบบ่าวละเสียงไปด่าลูกบีไหมเอ้ย question ดูว่าเลขาจามาจะมาเราฟังหัวจูชาขาจายังเอ้ยขาจามาจะมาเราดูดูว่าบีไหมเดบบ่าวดูแลดีกว่าเอาไปเนาะเอาสวยท่าเลยค่ะก็จะรอจะมาเสียงไปเบย์มาพี่เจด้วยมีอากางนี่ดูดลาดูดลาลุจะมาเราเห็นได้ไรอ่ะเอาไปเนาะโซโล่งานนี้บ้างส่วนจะมาแก้เช้ากับบีดัวบีเจเดอด้วยขนาดนี้จะบีเจเนี่ยความในการไปชาร์โรจะมาไปชาบีดาพี่เจเดอดูมาแล้วมั้ยดิดูว่าอะไรเจ้ใช่ใช่แล้วมึงไอ้เราดูมาแทนเนี่ยจะมาเนี่ยดูดีกว่าขนาดนี้ส่วนน้องจะเข้ามาขนาดนี้ป้าเชื่อจะมาแล้วป้าเชื่อจะเจ้าแม่มาหน้าเข้าเลยอ่ะจะเจ้าเชื่อที่จะรับด้วยคือจะน้ำปลาเชื่อสักว่าเจ๊ได้มาหน้าเท่าเลยอ่ะว่าเลยมันแอบไม่ได้จะน้ำไม่ได้เลยจ้ะมันจะได้หรือไม่ได้ไหมเนี่ยหน้าเท่าเลยอ่ะดูล่ะว่าเท่าไหร่รู้จักไหมว่าเท่าไหร่ได้สิล่ะไม่ใช่หรอไม่ท่าได้ยังสิเดียวผมจะไปเลยไม่ท่าได้ปุ๊บไม่ท่าได้ปุ๊บโอเคมองจะมาลงเงินเท่าไหร่อ่ะมีเท่าทวีด้าชีเดล่ะเครดิตกับเบกัตกันมาเนาะเอ็มบอกจะมาดิเดบิตเดียร์เดย์มาจะมาเยสกินงูจีละนั่นเท่าไหร่เดบิตมาจะเนวายวันสเมกกะสเมกุตเตอร์ยี่ยามาละสเมกกะเดบิตมาสเมกกะตเตอร์ชี้ยามาอ๋อมาสอรี่มาก็เอาเนี่ยปาเชสอะคาวโรชิอ่ะมาปาเชสอะคาวปาเชสอะคาวมาเป็นนี้ปาเชสอะคาวเยเทเวมา2400โรชิอ่ะมั้ยเนี่ยขนาดนี้ดีโลลงยังก้าวมั้ยดีโลลงยังก้าวมั้ยสุดก็ขนาดนี้ป่ะขนาดนี้ป่ะสุดยังจะมาสครีนตะเฉ็ดหัวเล็กไปได้มั้ยขนาดนี้แต่เนี่ยหนูนี่อ๋อนักคู่กวยตัวเลยอุสุอ่ะฟองชะทาได้หนูเนี่ยฟองมาชะทาได้หนูอุสุกวยตัวได้โอเคขณะนี้จม้าดีโลเปลี่ยนลบไปโลยามเลยสุจม้าดีก็นี่เปลี่ยนถั่วโลไม่เอาจ้ะนักคู่ชื่ออ่ะเปลี่ยนถั่วโลชื่อยินดีหาฤโกเซฟลงตาเนี่ยเซฟลงตานักคู่กวยตัวมั้ยก็ยังดีโลอ่ะจม้าโหข้องเส้นเนี่ยนี่มามานั้นหมู่เยปาร์ทิสอคาวต์โหลตัดไล่ป่ะขณะนี้จม้าโหลดียินกระแทกแทนอาชีพสกาวโลกาวเสร็จแล้วพี่ยอดีเดเวชันมา2400อะยังแท้ไล่จม้า question 2จะมาเตชาเปลี่ยนตัดไปเลยสงสัยอัปเดตเนี่ยมันจะได้ชุบได้มั้ยถูกล่ะอาสโลชิเนี่ยอาสโลชิมาที่บาเนี่ยตอนยอมยะเลยไม่อัปเดตเสร็จพี่ก็เลยก็ตัวบ่าวๆนี่จันเนี่ยฮะจันเนี่ยมาตะวะตะเกมาจี้ๆอ๋อจันเนี่ยลูกเดียวบ่รู้เฉินนี่พี่หรอตะเมียอกงซ้วยพี่ซ้ายไปเนี่ยเปียโอเคจันเนี่ยลูกเดียวบ่รู้สิแล้วเปอร์เซนเทจอ่ะเราก็อาจารย์สอนไปมาแล้วจันเนี่ยเราก็จะไม่ผ่องแล้วมาอยู่ครับซ้วยผู้อ่ะโอเคอ่ะที่ถามซ้วยอ่ะดูดิเฉยว่าอกงไลฟ์ที่ก็ไม่มีเฉยว่าแล้วก็เลยจ้ะก็กูจูไม่ซ้วยท่าไล่อ่ะลูกเฉยเสียสงเนี่ยนะก็ต้องมีไลฟ์อยู่อันนี้ว่าเสร็จแล้วเดี๋ยวမျိုးဖြစ်တာโอเคป่ะဒါဆိုလို့ရှိရင်လောလောပေးမယ်ခဏလေးပါတမကဒီပု္ပ္ပာကိုဒီပု္ပ္ပာကိုတစ်ခေါက်ပြန်တွေ့ပေးရမှာဒါမှမဟုတ် question 2ကိုသွားပေးရမှာ question 2ဒီပု္ပ္ပာကျွန်တော်တို့ပြန်လိုက်မှာပြန်ကြည့်ပြီးတော့ပြန်လုံးလိုက်လို့ရတယ်အဲ့ဆိုရင်ဒီလိုလုံးမယ် question 2ကိုလည်း live လုပ်မိအောင်လို့ကျွန်မ question 2ကိုသွားပေးလိုက်မယ်ဒီကမှဒီကောင်ကိုနောက်မှပြန်ပြီးတော့ကိုယ့်နေကိုပြန်ဆုံးတက်လို့ရတယ်เนาะဆိုရင်အားလုံးညီမအားလို့ကျွန်မ question 2ကိုတစ်ချက်သွားပေးပါမယ်